ဘူးလေအိမ်မှာလုပ်လာတာလို့ဒီအိမ်မှာကျွန်တော်အိမ်မှာလုပ်တာရဟပိတ်တင်တည်းရောက်တယ်ဒါတိုင်းစစ်ဘူးလေဒါတိုင်းအစစ်စစ်ပဲအိမ်မှာဘုံမှာ